အားလုံးပဲမင်္ဂလာပါကျွန်တော်မွေအွန်လိုင်းဂရုမှာရှိတဲ့ညီကိုများအားလုံးဒီနေ့စပြီးတော့ပြောပြမယ့်သင်ခန်းစာကတော့စနိုးချင်းမှာပထမဆုံးစပြီးတော့မရှိမဖြစ်လိုအပ်တဲ့ WeBet ဆိုတဲ့ 3.72 4.2 ဖို့ရောက်ရှိမဲ့လမ်းကြောင်းနေရာတွေကိုစပြီးတော့ပြောပြပြီးမှဖြစ်ပါတယ် WeBet လို့ခေါ်တဲ့ဒီစတမိုင်ဘူးလို့ခေါ်တဲ့ WeBet 3.72 ဟာFVT free effort transistor လို့ခေါ်တဲ့ FVT ကအပြင်မှာရှိရင် FVT ရဲ့ drain ကိုဒါမှမဟုတ်ရင် source ကိုပေးရမယ် power IC တစ်လုံးရှိရင်တစ်လုံးကိုပေးမယ်နှလုံးရှိရင်နှလုံးစလုံးကိုပေးမယ် FVT ကအပြင်မှာမရှိတော့ဘဲနဲ့ power IC တဲကိုပေါင်းထည့်ထားလို့ရှိရင် power IC တဲကို rebat 3.7 volt ပေးရမယ်တကယ်၍ FVT ကအပြင်မှာလည်းမရှိဘူး power IC မှာလည်းမရှိခဲ့ဘူးဆိုရင် BGIC သုံးထားခဲ့လို့ရှိရင်တော့ Xiaomi လေးမှာ33ရှိတဲ့ PURC ရဲ့ pin number 73နဲ့14ကို WeBet 3.7 ကိုပေးရပါမယ်။ဒါကတော့စနိုးချင်းမှာမရှိမဖြစ်လိုအပ်တဲ့ WeBet 3.72 4.2 ဘို့ပေးရမယ့်နေရာတွေကိုပြောရတာပါ။ဒီ WeBet ဘို့ကစနိုးချင်းမှာမဟုတ်ဘဲနဲ့အခြားအစိတ်ပိုင်းတွေမှာဆိုရင်လည်းကျွန်တော်တို့ခုနကတော့ PA တို့ Network Group က RC တွေအခြားသူ့ကို WeBet ကိုသုံးပြီးတော့အလုပ်လုပ်မဲ့အတဘကနေရာတွေကိုလည်းပြပကပြီးပြီးနားတယ်။ဒါပေမဲ့အခုတို့ကစနိုးချင်းကိုလေ့လာနေတာဖြစ်တဲ့အတွက်ဘက်ထရီကွန်နက်တာမှာဘက်ထရီတက်ဒါမှမဟုတ်စပလန်းချေတာနဲ့ဘက်ထရီရဲ့ကွန်နက်တာရဲ့အပေါင်းကုန်းကထွက်ရှိလာမဲ့ WeBet 3.7 ဘိုဟာစနိုးချင်းမှာဆိုရင်နေရာ3နေရာကိုပဲသူပြီးပြီးလေးရှိတယ်။ FVT အပြင်မှာရှိနေရင် FVT ရဲ့ drain ကိုဒါမှမဟုတ် source mode ကိုသူကပေးလိမ့်မယ်။ FVT က power IC တွေကိုပေါင်းထည့်ထားတဲ့အမျိုးအစားမှာဆိုရင်power IC တဲကိုသူပေးမယ် FVT ကအပြင်မှာလည်းမရှိဘူး power IC တဲမှာလည်းမပေါင်းထည့်ထားဘဲနဲ့ BGIC လို့သုံးလာခဲ့လို့ရှိရင် BGIC ရဲ့ pin number 73နဲ့14ကို WeBet 3.72 4.2 ဘို့ပေးသွင်းထားပါတယ်အခုဒီမှာပထမဆုံးသူစပြီးလေ့လာမှာကတော့ FVT ကိုအပြင်မှာထုတ်ထားတဲ့ model အမျိုးအစားကိုစပြီးတော့လေ့လာချင်းကြကြပါမယ် battery connector မှာ battery တက်လို့မဟုတ် supply ချိန်လိုက်တာနဲ့ဘက်ထရီကွန်နက်တာရဲ့အပေါင်းကနေပြီးတော့ထွက်ရှိလာတဲ့ WeBet 3.7 ဘို့ဟာ FVT ရဲ့ drain ဒါမှမဟုတ် source mode ကိုရောက်ပါမယ်။တချို့ model တွေမှာက drain ကိုပေးပြီးတော့ source mode ကနေထွက်တာရှိတယ်လို့တချို့ model တွေမှာက source mode ကိုပေးပြီးတော့ drain ကနေထွက်တာရှိပါမယ်။ဒါကပုံသေးမရှိတဲ့အတွက်လွတ်ကျက်မှတ်ထားလို့မရပါဘူး။အဓိကကတော့ drain ကနေပေးရင် source ကနေထွက်မယ်။ source ကနေပေးရင် drain ကနေထွက်ပါမယ်။ဒီကနေဘယ်ရပေးပေးdrain ရပြင် source ကထွက်မယ် source ကပြင် drain ရထွက်မယ်လို့ပဲပုံသေးမှတ်ထားပေးပါအဲ့တော့ FVT ပြင်မှာရှိတဲ့ model မျိုးမှာဆိုရင် battery connector ပေါင်းကနေထွက်လာတဲ့ WeBet 3.7 ဘို့ဟာ FVT ရဲ့ drain ကိုရောက်ရှိနေမယ်အဲ့တော့သူက battery tap သို့မဟုတ် supply ချပြီးတော့ meter ကို DC 20 ဘို့မှာထားပြီးတော့လက်တန်အနက်ကို ground ချလက်တန်အနေနဲ့ FVT ရဲ့ drain ကိုမှာတန်းကြည့်လို့ရှိရင် 3.7 ဘို့ကိုပြနေပါမယ်အဲ့တော့ FVT ရဲ့ source ကိုမှာတန်းကြည့်ရင်တော့3.3 ဘို့ပဲပြနေပါလိမ့်မယ်အကြောင်းကတော့ drain ကိုမှရောက်နေတဲ့ 3.7 ဘို့ဟာ source mode ကနေပြီးတော့ထွက်သွားဖို့အတွက် FVT ထဲမှာပေါင်းထည့်ထားတဲ့ diode တစ်လုံးကိုဖြတ်ရတဲ့အတွက်ကြောင့် boost short ချင်းခံရပါတယ် diode ရဲ့သဘောတရားသည် 0.4 ဘို့ခံလောက် short ချတဲ့အတွက် drain မှာရောက်နေတဲ့ 3.7 ဘို့ဟာ source mode ကနေထွက်တဲ့အခါမှာ FVT ထဲမှာရှိတဲ့ diode ကိုဖြတ်တဲ့အတွက် diode ကနေ 0.4 ဘို့ခံ short လိုက်တဲ့အတွက်drain မှာရောက်နေတဲ့ WeBet 3.7 ဘို့ဟာ 3.3 ဘို့လောက်ပဲထွက်နေပါတယ်။အဲ့ဒီ 3.3 ဘို့ဟာဖုန်းတစ်လုံးဆက်နိုးဖို့အတွက်လိုအပ်တဲ့ဘို့မဟုတ်တဲ့အတွက်ဖုန်းဟာဆက်နိုးဖို့စတင်လို့မရသေးပါဘူး။ဒီအတွက်ဖုန်းတစ်လုံးဆက်နိုးဖို့စတင်ပြီးတော့လိုအပ်တဲ့အနည်းဆုံးဘို့ဖြစ်တဲ့ 3.7 ဘို့ဖြစ်အောင် drain မှာရောက်နေတဲ့ 3.7 ဘို့ဟာ source ကနေထွက်ဖို့အတွက် drain ငုံနဲ့ source ငုံကိုပူးပေးဖို့လိုအပ်ပါတယ်။ဒီအခါမှာ drain ငုံနဲ့ source ငုံကြမှာကိတ်လို့ခေါ်တဲ့တကားအဖြစ်ပိတ်ထားတဲ့ဟာဒီဂိမ်းကိုဖွင့်ပေးခဲ့နိုင်ခဲ့မယ်ဆိုရင် drain နဲ့ source ငုတ်ပူးသွားပြီးတော့ drain မှာရောက်နေတဲ့ 3.7 ဘို့ဟာ source ကနေပြီးတော့ 3.7 ဘို့အပြည့်ထွက်သွားပါမယ် FVT ထဲမှာရှိတဲ့ diode ကိုဖျက်ဆီးရမလို့တဲ့အတွက်ဟုတ်ပြီဒါဆိုရင် FVT ကိုအပြည့်မှာထုတ်ထားတဲ့ model ဒီမှာဆိုရင် gate အဖွင့်ပိတ်တောင်းဝင်ကိုဘသူကယူထားလဲဆိုရင် power IC ကယူထားပါတယ်အဲ့ဒီတော့ power IC ကဂိတ်ကိုဘယ်အချိန်မှာဖွင့်ပေးမယ်ဆိုတဲ့အခြေခံတရက်ပြန်ပြီးတော့ဝင်လာပါတယ်ပါဝါစီကဂိတ်ကိုဖွင့်ပေးမဲ့လုပ်ငန်းကိုလုပ်ဖို့အတွက်ကသူ့စီကိုလည်း WeBet 3.7 ဘို့လို့ခေါ်တဲ့ standby ဘို့တခုပေးထားရပါတယ်အဲဒီတော့ battery connector ပေါင်းကလာတဲ့ WeBet 3.7 ဘို့ဟာ
AVD ရဲ့ drain ကိုပေးမယ် power and cd ကိုပေးထားပါမယ် AVD ရဲ့ drain ကိုဘာကြောင့် ပေးထားရလဲ drain ကိုပေးထားရင် AVD ထဲမှာရှိတဲ့ down ကိုဖြတ်ပြီးတော့ 3.34 လောက်ထွက်နေမယ် down ကနေပြီးတော့ 0.44 short လို့အဲ့တော့ထွက်နေတဲ့ 3.34 ဟာဘုံတစ်လုံးစံနှုန်းဖို့အတွက်လုံလောက်တဲ့ဖို့မဟုတ်တဲ့အတွက် gate ကိုဖွင့်ပေးဖို့အတွက် power cd ကတောင်းဝင်ယူတဲ့အတွက် power cd ကအဲ့ဒီလုပ်ငန်းစဉ်ကိုလှုပ်ဆောင်ပေးနိုင်ဖို့အတွက်သူ့စီကိုလည်းဒီဘက် 3.7 ဖို့ပေးထားပါတယ် အဲ့ဒီတော့တို့က supply ကိုချိတ်လိုက်တဲ့အခါမှာချိတ်ချင်း supply မှာ app ထောင်တက်နေမယ် เนาะ load တစ်ခုခုဆွဲနေမယ်ဆိုရင် supply voltage peak လက်ယုံနဲ့ load ဆွဲနေတဲ့အတွက်တို့ကဘယ်နေရာတွေကိုစစ်မလဲဒီဘက်လမ်းကြောင်းတွေကိုပဲစစ်မယ် အဲ့တော့ဒီဘက်က ဘယ်နေရာတွေကိုပေးလဲ AVD ပြင်မှာရှိရင် AVD ရဲ့ drain ကိုပေးမယ် power IC ကိုပေးမယ် power IC မှာတစ်လုံးပိုင်းတစ်လုံးပေးမယ် နှလုံးပိုင်းနှလုံးတစ်လုံးပေးမယ် သုံးလုံးပိုင်းသုံးလုံးစလုံးကိုပေးမယ် အကယ်၍ AVD ရ ရခုတော့မှာလို့ အပြင် မှာမရှိဘဲနဲ့ power IC ထဲမှာရှိခဲ့ရင် power IC ထဲကိုပေးမယ် AVD ရအပြင်မှာလည်းမရှိဘူး power IC ထဲမှာလည်းမရှိဘဲနဲ့ BGRC သုံးထားရင် BGRC ရဲ့ pin number 7314 ကိုပေးမယ် ဒါက ဘူဘက် ရောက်ကမယ် နေရာတွေ အဲ့တော့တို့က supply chiller နဲ့ load တစ်ခုခုဆွဲနေမှာဆိုရင် ဘူဘက် ရောက်မယ် နေရာတွေကိုပဲလိုက်ပြီးတော့စစ်တာမယ် ဒါက စနိုးချင်း မှာ ဘူဘက် ရောက်သွားမယ် နေရာတွေက အားသားပါမှာလည်း ဘူဘက် ကို supply voltage အဖြစ် သုံးထားတဲ့ နေရာတွေ ရှိတဲ့အတွက် အဲ့ဒီ နေရာတွေကိုလည်း လိုက်ပြီးတော့ စစ်ဆေးပြပြီးတော့ ဖြည့်ရှင်းခြင်း အားဖြင့် supply ချိတ်ချင်း load တစ်ခုခုဆွဲပြီးတော့ power တင်နေတဲ့ ပြဿနာတွေကို ဖြည့်ရှင်းနိုင်ပါမယ် အခုတော့လက်ရှိ VBS ပြည်သူဟာ ဆိုတဲ့ ခေါင်းစဉ် တက်ထားတဲ့ စံနှုန်းဖို့အတွက် လိုအပ်တဲ့ VBS ပြည်သူဟာ ဖို့ ဆက်လက် ထွက်ရှိကြတာ ကိုပဲ ဆက်ပြီးတော့ လေ့လာကြည့်ရအောင် အဲ့တော့ power IC ထဲကို battery connector အပေါင်းကနေပြီးတော့ ပေးသွင်းထားတဲ့ VBS ရောက်ပြီဆိုတာနဲ့ power IC ထဲမှာရှိတဲ့ logic bind ကအလုံးလုပ်ပြီးတော့ power IC ကနေပြီးတော့ power gc ကိုသက်ဆိုင်ရာဘုတ်တစ်ခုဝေးထားပါမယ် အဲ့တော့ အဲ့ဒီ ဘုတ်က တော့ ရောက်ရှိနေမဲ့ ဘုတ်ဟာ သုံးထားတဲ့ CPU chipset alike ဘုတ် ပြသမှုဟာပွဲပြားနေပါမယ် media tablet ခေါ်တဲ့ MDK device ဒီမှာဆိုရင် battery board နီးပါး အတိုင်း ပြရှိနေမယ် ပကွန် device ဒီမှာဆိုရင်တော့ 0.8 volt နီးပါး ပြပြီးတော့ spectrum နဲ့ high ceiling ဒီမှာဆိုရင် 1.1 volt နီးပါး ပြနေပါမယ် အဲ့တော့ power IC ကနေပြီးတော့ power gc ကို ဖို့ပေးနိုင်ဖို့အတွက် ဖို့ ထုတ်ပေးနိုင်ဖို့အတွက် supply voltage အဖြစ် ဘယ်ရယူထားလဲ battery connector ဘောင်းကလာတဲ့ ဘူဘက် ကနေယူထားတယ် အဲ့တော့ battery ဘောင်းကလာတဲ့ ဘူဘက် ကိုသူ့စီကိုရောက်ပြီဆိုရင် power IC ထဲမှာရှိတဲ့ logic bar အလုပ်လုပ်ပြီးတော့ power gc ကိုသက်ဆိုင်ရာ CPU chipset alike ဖို့တစ်ခုပေးထားမယ် ဒီတော့တို့က power ဘုံတစ်လုံး power နှုတ်ဖို့အတွက် power key ကိုနှိမ့်လိုက်တဲ့အခါမှာ power key မှာစောစောက power IC ကပေးထားတဲ့ ဘိုးရောက်နေတဲ့ pin ဟာ power key မှာရှိတဲ့ ground pin နဲ့ပူးသွားပြီးတော့ စောစောက ရှိနေတဲ့ ဘိုး အခြေအနေကနေပြီးတော့ 0 volt လို့ခေါ်တဲ့ low level အဖြစ်ကျရှင်းပြီးတော့ PPEN လို့ခေါ်တဲ့ enable to power pad နော် power နှုတ်ဖို့အတွက် ပြန်ပြီးတော့ ပေးသွင်းတဲ့ လမ်းကြောင်း အဖြစ် power IC ထဲကိုပြန်လည်ဝင်ရောက်ပါမယ် ဒီအခါမှာ power IC က power on pad ဆိုတဲ့ လမ်းကြောင်း အနေနဲ့ ခုနကတုန်းက AVD ရဲ့ gate ကိုလမ်းပြီးတော့ ဖွင့်ပေးပါတယ် အဲ့ဒီလို gate ကိုဖွင့်လိုက်တဲ့ အခါမှာ စောစောက drain မှာရောက်နေတဲ့ 3.7 volt ဟာ source ကနေပြီးတော့ 3.7 volt အဖြစ် VBS PV အဖြစ် တန်းပြီးတော့ ထွက်သွားပါတယ် အကြောင်းကတော့ သူတို့နှစ်ခုကြားမှာ ပိတ်ထားတဲ့ gate ကို power IC ကဖွင့်ပေးလိုက်တဲ့ အတွက် drain ကုန်းနဲ့ source ကုန်းနဲ့ ပူးသွားပြီးတော့ diode က 0.4 volt short ချင်း မခံရတော့တဲ့ အတွက် source ကုန်းကနေ 3.7 volt အဖြစ် နံပါတ်လေးကတော့ VBS PV အဖြစ် ပြောင်းလဲပြီးတော့ VBS PV ကိုတုံးပြီးတော့ အလုပ်လုပ်ရမယ့် အားသားပါတွေနဲ့ စံနှုန်းဖို့ အတွက် လိုအပ်တဲ့ 3.7 volt လို့ခေါ်တဲ့ VBS PV အဖြစ် ထွက်ရှိသွားပါတယ် ဒါကတော့ ဘူဘက် ရောက်ကမဲ့ နေရာတွေနဲ့ ဖုံးတစ်လုံး စံနှုန်းဖို့ အတွက် ပထမဦးဆုံး 6 ဦးစွာ စတင်ပြီးတော့ ထွက်ရှိရမယ့် VBS PV ရဲ့ ထွက်ရှိလာပုံ အကြောင်းပါ ဒီ blog မှာဆိုရင်တော့ AVD ကို အပြင်မှာ ထုတ်ထားတဲ့ ပုံစံပါ နောက်ထပ် သင်ခန်းစာတွေမှာ AVD ကို power IC ထဲပေါင်းထည့်ထားတဲ့ သင်ခန်းစာနဲ့ BGIC သုံးထားတဲ့ model ရဲ့ သင်ခန်းစာတွေကိုဆက်လက်ပြီးတော့ လေ့လာကြပါမယ် ပထမအစားဆုံး တစ်ခေါက်ပြန်ပြောရရင် battery connector မှာ battery tap သို့မဟုတ် sub-band chiller နဲ့ battery connector အပေါင်းကနေ ထွက်လာတဲ့ VBS 3.7 volt ဟာ AVD အပြင်မှာရှိရင် AVD ရဲ့ drain ကိုပေးမယ် AVD power IC ထဲမှာရှိရင် power IC ကိုပေးမယ် AVD အပြင်မှာလည်းမရှိဘူး power IC ထဲမှာလည်းမရှိခဲ့ရင် BGIC သုံးထားခဲ့ရင် BGIC ရဲ့ pin number 7 နဲ့ 14 ကိုပေးပါမယ် အခြားအားသားပါတွေကနေပြီးတော့ VBS ကို supply voltage အဖြစ် သုံးမဲ့ နေရာတွေကိုလည်းပဲပေးထားပါတယ် အဲ့တော့ VBS က AVD ကိုရောက်ပြီဆိုတာနဲ့ AVD မှာရှိနေတဲ့ AVD ရဲ့ drain ကုန်းမှာရှိနေတဲ့ 3.7 volt က AVD ထဲမှာရှိတဲ့ diode ကိုဖြတ်သန်းရတဲ့အတွက် diode ရဲ့
0.4 volt short in Kayade at work. So Chikunga and the video 3.3 were 20 by. Any 3.3 volt ha, Pondalong Sanova to a long of the boom hold that at work. Drama young leader 3.7 volt, so Chikunga and the trust agent, Duron who Yama Pita de Gate was a point being again, yeah. Drainer search, diet Puduare at work. A video machine, Diogo Piazza Malu Roder at work, 3.7 volt, down to a mappy body. I don't get a pumpy down with Buduga Italians in Power and Zia Italy. Power and Zia and the Gago Pimbi work on a bear chamber, do a Gago Pimbi Mle, bear chamber a little lomeless with a hago, depend my tap me up, beat her body. But we're going to da bong a beat her at Bubaha, Power and Zidego Yabis run it, Power and Zia machine and lodge by a little beat her, that's a yard, don't beat her at CBU chess like Power Gizzi, you, both to cook beat her body. Power Gio, nearly like the Akama, so so I young leader Boha, Boha. Ground pin and put up below, low level, look at 0 foot if you young mother a comma, and able to power best with a signet cool and inner, power and see there open arm, Eddie a comma, power and see and the video a video cake with lamb below, can be by. Cake will point like the a comma, drain a search more put water at work, drain my young leader 3.7 boa, search on the video, we base below, look at 3.7 boa, pound alone, satin video, some noble long dead, boa, select video, trashy barbary. Now that things are in my affinity who, Power and Zirema Ponte had at Ningazane, Biju and Zi Dumbu had at Ningazane who, Celebido, Lila Javami. The hoop to Pia Dawade, Tibi Bennett, Bubi Biva, Toshi Lad at Ningazago, Naton Bido, Machina, Shigalo Shay, Tasaya, Bos Alma, Bimian Namari.